to the hype outside. Right from the house, took it straight from outside. Straight to the couch, we put the mic outside. မင်္ဂလာပါဒီကနေ့ပေါ်မယ့်စီစဉ်နေပြီးပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်တို့အစီအစဉ်ကိုဖြစ်သားခဏကိုဗစ်ကာလအတွင်းမှာရန်လာထားခဲ့တာဖြစ်ပါတယ်။နောက်ပတ်တရားစပြီးရောစိတ်ဝင်စားစရာကောင်းတဲ့နေရာမျိုးကျွန်တော်တို့ပြန်သွားပြီးရောစီစဉ်ကိုပြန်လည်ဆက်သွယ်တော့မှာဖြစ်ပါတယ်။ဒီနေ့မှာတော့ကျွန်တော်အစီအစဉ်မစခင်မှာကျွန်တော်နိုင်ငံအတွက်အရေးကြီးတဲ့အကြောင်းအရာကိုကျွန်တော်ပြောပြသွားချင်ပါတယ်။ကျွန်တော်တို့နိုင်ငံမှာရှိတဲ့ရှားပွားမျိုးသိပ်ဖြစ်တဲ့ ARE လက်မှိုက်လေးအကြောင်းပြောပြသွားချင်တာဖြစ်ပါတယ်။ကျွန်တော်နဲ့ဖွဲ့တစ်ဖက်ရနေပြီးရော ARE လက်မှိုက်လေးများကိုကန့်ကွက်ပေးဖို့ကမ်ပိန်းလေးတစ်ခုကိုကျွန်တော်လုပ်ထားပါတယ်။အဲ့ကမ်ပိန်းလေးကြောင့်လည်းကျွန်တော်တို့ပြောချင်ပါတယ်။ကျွန်တော်တို့ကိုယ်မှအဆန်နေပြီးတော့လည်းဒီကမ်ပိန်းလေးမှာပါဝင်ပေးရပါတယ်ခင်ဗျ။ဟုတ်ကျွန်တော်ပြောပြရလေးနောက်ဆုံးပြပါအောင်။ပါလိမ့်ပြ။ Did you see the signature in the dolphin? ARE လက်မှိုက်လေးတွေကကျွန်တော်မြန်မာနိုင်ငံထင်ကရသိပ်ဆန်လေးတွေဖြစ်ပါတယ်။ဆိုလို့ရှိရင်ကျွန်တော်တို့ ARE လက်မှိုက်မောင်းအကောင်80ယောက်တာကျန်မာတော့ရယ်။ဆိုငယ်လေးလာအတွင်းမှာလည်းကျွန်တော်တို့အကြောင်းမျိုးကြောင့် ARE လက်မှိုက်လေးကောင်တည်ထားရပြီးတော့မနေ့တနေ့ကပဲကျွန်တော်တို့တပုံလေးတက်လာပါတယ်။ ARE လက်မှိုက်လေးတစ်ကောင်ကိုတက်ပြတ်ထားပြီးတော့ Facebook ပေါ်တင်ထားတဲ့တပုံလေးတက်လာပါတယ်ခင်ဗျာ။ပိုင်ချင်ရတော့အကောင့်ကိုဒီဒီ activate လုပ်သွားပါပြီ။ကျွန်တော်နိုင်ငံမှာ ARE လက်မှိုက်နေနဲ့ပတ်သက်တဲ့ဟိုဒီကျွန်တော်တို့ shop ရဲ့ဖန်ရှင်နဲ့ပေါ့နော်ပတ်သက်တဲ့ထိရောက်တဲ့ဥပဒေကာကွယ်မှုဒီရှိနေပြီမဲ့လည်းထိရောက်တဲ့အရေးဥပဒေတောင်းအောင်မရှိနေသေးပါဘူး။ဒါကြောင့်မို့လို့လည်းအခုလိုမျိုးဒီ ARE လက်မှိုက်လေးဆက်လက်ပြီးတော့ထိဆုံးညာဖြစ်ပါရယ်ပေါ့နော်။ကျွန်တော်တို့အနေနဲ့ ARE လက်မှိုက်တွေကိုကာကွယ်ပေးဖို့ဆိုတာအရေးအကြီးကြီးပါတယ်ခင်ဗျာ။ ARE လက်မှိုက်ဆိုတာဒီချက်ချက်ကောင်းတဲ့တော်တော်လေးတစ်ခုလည်းမဟုတ်ပါဘူး။ ARE လက်မှိုက်လေးကကျွန်တော်တို့ဒီငါးဖန်းနေတဲ့ဒီငါးဖန်းသမားတွေနဲ့အတူတူရှင်သွဲပြီးတော့ငါးဖန်းလာတာဆိုလို့ရှင်နှစ်ပေါင်းထောင်ချီရှိပြီလို့ဆိုပါရယ်ခင်ဗျာပြီးတော့နောက်တစ်ခုကဒီ ARE လက်မှိုက်လေးတွေကဒီ ARE မြစ်ကြီးနဲ့သူတို့ရဲ့ဒီဂေဟာစနစ်တခုတည်းအလွန်အရေးပါတဲ့သတ္တဝါလေးတွေဖြစ်တဲ့ကျွန်တော်နိုင်ငံတကာမှာရှိနေတဲ့မြန်မာနိုင်ငံပေးနေတယ်ပေါ့နော်ဒီ ARE လက်မှိုက်နဲ့ပတ်သက်တဲ့ sorry ARE မြစ်နဲ့ပတ်သက်တဲ့ထောက်ပံ့နေကျွန်တော်တို့အူညီရယ်ဆိုတာကဒီ ARE လက်မှိုက်လေးပေါ့အများကြီးခြေခံပါတယ်ခင်ဗျာတကယ်လို့ကျွန်တော်တို့အနေနဲ့ ARE လက်မှိုက်လေးကိုဒီအလုံးမနော်မျိုးတော့ဝိုင်းဒီအဆုံးဆုံးခံလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့တကယ်ဟိုဟိုအဆင်မပြေတဲ့ဟာတခုကိုကြုံတွေ့ရမှာဖြစ်တယ်ခင်ဗျဒီနိုင်ငံတကာထောက်ပံ့နေလဲကျွန်တော်တို့ရပ်သွားမယ်ကျွန်တော်တို့အနေနဲ့ဒီလိုရှားပါမျိုးစိတ်တဘောတန်မိုးမထားတဲ့ဟိုနိုင်ငံတနိုင်ငံအနေနဲ့လဲသူတို့ပုံမြင်ွားနိုင်ပါတယ်ဒါအပြင်ကိုကျွန်တော်တို့ကဒီ ARM ကြီးကိုအထင်သိနေရောက်လာရဲဆိုတဲ့အချိန်မှာမြင့်ရနေပြီးတော့ဒီအရေးသွေးကြီးလာမယ်ပေါ့နော်မြင့်ရညက်ပတ်လာမယ်ကျွန်တော်တို့အထင်မှရှိနေတဲ့တခြားသောတဘောတွေအနေနဲ့လဲပြုလုပ်မယ်ဒီမြေမတန်ရှင်းချင်းရဲ့အခက်အခဲကိုသူတို့ရင်ဆိုင်ရနိုင်တယ်အဲ့အနေမှာသစင်ကျွန်တော်တို့စိုက်ပျိုးနေတဲ့တီးနှံနေရနေပြီးတော့ဒီမြေမတန်ရှင်းမှုကြောင့်ပေါ့နော်ကျွန်တော်တို့ဟိုစိုက်ပျိုးရေးမှာလည်းကျွန်တော်တို့အဆင်မပြေဖြစ်လာနိုင်ပါတယ်ခင်ဗျာဟိုဒါကြောင့်မို့လို့အဲ့အနေအကျိုးဆက်ပေါ့နော်ဒီ COVID ကာလရေးမှာအဆင်မပြေကြတဲ့ခြေရာမှာကျွန်တော်တို့အကျိုးဆက်နေနဲ့ဒီအစားအသောက်တွေအလွယ်တကူအဆင်မပြေဖြစ်လာတာရောလို့မလို့ဒီ ARE မြေကြီးမတန်ရှင်းမှုကနေဖြစ်လာတဲ့ဆိုကြိုးတွေကိုကျွန်တော်တို့ပြည်သူတွေရောလူတွေရောများစွာခံစားကြရမှာပါခင်ဗျာကျွန်တော်တို့အချိန်မရတော့ပါဘူးတကယ်ပြောမယ်ဆိုလို့ရှိရင်ကျွန်တော်ပြောလို့ပဲ ARE လက်မှိုက်အကောင့်80ယောက်ပဲကျန်မာတော့ရယ်အဲဒီမှာမှာကျွန်တော်တို့ဒီလာသွင်းဒီလေးလာသွင်းနေမှာပဲ၄កောင်ပေးသွားပြီဟိုနေ့ကပဲအကောင့်လေးသိလေးတစ်កောင်တက်လိုက်တာပေါ်လာပြီဆိုဒီမှာနေ၅កောင်ဖြစ်နေပါတယ်ကျွန်တော်တို့ဘယ်ချိန်ထိဒီလက်မှိုက်လေးရဲ့အသက်ရှူသွားမလဲဆိုတာမသိနိုင်သေးပါဘူးအဲ့တော့ကျွန်တော်တို့အနေနဲ့အခုချိန်မှာအခုချက်ချင်းအောင်ပေါ့နော်လူတွေအနေနဲ့ဒီလက်မှိုက်နေကြအောင်သိရှိပြီးရောဒီထိရောက်တဲ့အရေးအမှုတွေပြုလုပ်နိုင်မှုထိရောက်တဲ့အကာအကွယ်တွေပြုလုပ်နိုင်မှုကျွန်တော်တို့အနေနဲ့အစိုးရကိုတောင်းဆိုဖို့လိုတယ်အစိုးရကလူကြီးအနေနဲ့လည်းတော့အရေးတည်ယူလောက်ဖို့လိုပါတယ်ခင်ဗျာတကယ်လို့မလုပ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီ ARE လက်မှိုက်လေးကိုဆုံးဆုံးသွားနိုင်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ခု ARE လက်မှိုက်နဲ့ပတ်သက်ပြီးရော ARE Dolphin Awareness Campaign ဆိုတဲ့ campaign လေးကိုကျွန်တော်နဲ့အတူတူဖွဲ့စည်းတစ်ခုအစတင်ပြီးတော့လုပ်ထားပါတယ်ကျွန်တော်တို့ဒီတဘာဝပတ်ဝန်းကျင်နဲ့ဒီဟိုတဘာဝထင်းထင်းရဖွဲ့စည်းရနေတယ်ကျွန်တော်တို့အဆက်အသွယ်ရှိပြီးလုပ်လို့နေပါတယ်ကျွန်တော်တို့ petition တွေလည်းလုပ်သွားပါမယ်ကျွန်တော်တို့လုံးဝဆက်ဘယ်လိုကူညီပေးလို့ရမလဲဆိုလို့ရှိရင်ဒီဗီဒီယိုနားထောင်နေတဲ့လူတွေအနေနဲ့ဒီဗီဒီယိုမျှဝေပေးလို့ရပါတယ်ဒီလက်မှိုက်ကြောင့်ကိုယ့်ရဲ့ဆွေမျိုးတွေမိတ်ဆွေတွေငွေချင်းတွေပေါင်းတဲ့တွေကိုပြပြလို့ရတယ်ကျွန်တော်တို့ဒီ profile picture facebook profile picture လေးမှာ frame ထည့်လို့ရအောင်လို့လုပ်ထားပါတယ်အာ ARE Dolphin လို့ဒါရိုက်ချလိုက်လို့ရှိရင်ကျွန်တော်တို့ iframe လေးပေါ်လာမှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့အနေနဲ့ဒီငါးဖက်နေတဲ့နေရာနားမှာရှိတဲ့လူတွေက short time ငါးဖက်နာတွေတွေ့ရတဲ့အခါမှာဒီတရားမဝင်ငါးဖက်နဲ့လုပ်ငန်းတွေတွေ့ရတဲ့အခါမှာအခုလိုမျိုးပေါ့နော်ဟိုမလုပ်တဲ့နေရာတွေတွေ့ရတဲ့အခါမှာတပုံရိုက် video ရိုက်ပြီးရော
ကျွန်တော်တို့လမ်းပို့လို့ရပါတယ်တက်ဆိုင်နဲ့ဖွဲ့စည်းရေး report လုပ်လို့ရပါတယ်ကျွန်တော်အနေနဲ့တက်နိုင်တာဆက်ရသွားပါမယ်နောက်ပိုင်းမှာလည်းတဖြည်းဖြည်းချင်းဒီ ARI လမ်းမိုက်နေထိန်းနေတဲ့ပတ်သက်တဲ့ဟိုဟာယူကျွန်တော်တို့စ조사မြင့်တင်လှုပ်ဆောင်သွားပါမယ်ခင်ဗျအခုဆိုလို့ရှိရင်ကျွန်တော်တို့ campaign မှာလူပညာရှင်တွေရောဒီ artist တွေရောပြီးလို့ရှိရင်ကျွန်တော်တို့နာမည်ကြီးရဲ့ဘောနော် influencer တွေရောပါဝင်လာပါတယ်ကွန်လိုင်းဆန်နေနဲ့လည်းကျွန်တော်ရဲ့ campaign မှာလွန်ခဲ့တဲ့ရပိုင်းတွေ့ရပဲပုံလေးစာလေးနဲ့ပါဝင်ခဲ့ပါသေးတယ်တခြားသောလူပညာရှင်တွေ celebrity တွေ artist တွေ influencer တွေလည်းပါဝင်ဖို့ကျွန်တော်တို့ဖိတ်ခေါ်ပါတယ်ကျွန်တော်ဆက်သွယ်ပါကျွန်တော်တို့ရဲ့ season ပေးပါမယ်ကျွန်တော်တို့ ARE လက်မှိုက်လေးဆိုတာ ARE နာမည်နဲ့လည်းဖြစ်တယ်ကျွန်တော်မြန်မာနိုင်ငံရဲ့အထင်ကြီးတဲ့တဝါလည်းဖြစ်တဲ့သူကကျွန်တော်တို့အဆုံးချုံးခံမှုမသိမှာဘူးခင်ဗျာကျွန်တော်တို့အနေနဲ့ ARE လက်မှိုက်လေးကိုတံပိုးထားဖို့လိုပါတယ်ခင်ဗျာဆိုတော့ဒီ video နဲ့ပဲကျွန်တော် ARE လက်မှိုက်လေးအကြောင်းကိုလုံးဆော်ပေးလိုက်ပါတယ်အားလုံးပဲARE လက်မိုက်လေးARE လက်မိုက်လေးကိုဝိုင်းဝန်းပြီးတော့ကပ်ွယ်ပေးကြပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်